မြန်မာပြည်ကနေနိုင်ငံတကာကိုတင်ပို့ရောင်းချနေတဲ့ပြည်တွင်းထုတ်ကုန်တွေကိုအဓိကဖော်ထုတ်ပြသမဲ့ကုန်သွယ်စက်မှုအသင်းချုပ်နှစ်တရာပြည့်ပွဲကိုအခုလတွင်ကျင်းပသွားမှာဖြစ်ပါတယ်ပြည်ဖြိုးကျော်ကတင်ဆက်ပေးထားပါတယ်ခင်ဗျာမြန်မာနိုင်ငံကုန်သွယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် RMCCI ဟာ1919ခုနှစ်ကတည်းကစတင်တည်ထောင်ခဲ့တာပါမြန်မာနိုင်ငံအနှံ့တိုင်းနယ်ပြည်နယ်ကဒေသထုတ်ကုန်တွေကိုပြဝဲမှပြသမှာဖြစ်ပြီးတော့နိုင်ငံတကာစီးပွားရေးမိဖက်တွေနဲ့ချိတ်ဆက်ဆောင်ရွက်နိုင်အောင်ဆောင်ရွက်သွားမယ်လို့ကုန်သွယ်စက်မှုအသင်းချုပ်ဒုတိယဥက္ကဋ္ဌကပြောပါတယ်နိုင်ငံတကာကတန်ရုံတွေနဲ့လုပ်ငန်းရှင်တွေဖိတ်ခေါ်ထားတာကြောင့်ပြည်တွင်းပြည်ပကပွဲတက်ရောက်သူဦးရေဟာစက်တင်ဘာလ20ရက်ကနေ22ရက်3ရက်တာကာလအတွင်းမှာ3000ကနေ5000ဝန်းကျင်ထိတက်ရောက်နိုင်မယ်ပြပွဲဖြစ်ခန့်မှန်းထားတယ်လို့ဆိုပါတယ်ဒါရင်သူ supply chain အညာကုန်အခြေကိုရောက်မယ်အခြေအကုန်အညာကိုရောက်မယ်ဒါအပြင်မြန်မာနိုင်ငံရဲ့ထွက်ကုန်ကြီး made in မြန်မာဟာကဘာကိုပြန်မှာပဲကုန်တယ်ဆက်မှုအတင်းကျုပ်တင်မခုတ်ဘူးကုန်တယ်ဆက်မှုအတင်းကျုပ်ဟာ UMCC ကကဘာအရေးအကူဒီနာမည်ကပေါက်နေတယ်မြန်မာထွက်ကုန်လည်းပေါက်နေမယ်လို့ယူဆတယ်အာဆီယံနဲ့အာရှနိုင်ငံပေါင်း20ကျော်ကထုတ်ကုန်တွေပါဝင်မှာဖြစ်တဲ့ပြင်ဥရောပနိုင်ငံတွေကလုပ်ငန်းရှင်တွေကလည်းပြပွဲမှာမိတ်ဖက်ဖြစ်ပါဝင်တယ်လို့ဆိုပါတယ်စီပိုင်းကဏ္ဍလိုက်ထုတ်ကုန်မျိုးစုံပါဝင်မှာဖြစ်တဲ့ပြင်ဒေသထွက်ပစ္စည်းပြကန်200ကျော်ပါဝင်မှာပါကုန်သည်စမှုအသင်းချုပ်သည်ဟာလာတီးခြားအဖွဲ့အစည်းတစ်ခုမဟုတ်ပါဘူးပြည်တွင်းလုပ်ငန်းရှင်တွေလုပ်ငန်းရှင်တွေဆိုတဲ့နေရာမှာအခုအင်္ဂလိပ်အထက်မှာလည်း SME လုပ်ငန်းရှင်တွေအင်္ဂလိပ်အခန်းတွေအခမဲ့ပေးတာတယ် SME တွေ innovative တွေဒါအခမဲ့ပေးတာတယ်အဲ့တော့အင်္ဂလိပ်တွေဒီတီးခြားစီးပွားရေးလုပ်ငန်းရှင်ကြီးတွေဟာတကယ်ဟိုလုပ်ငန်းရှင်စီးပွားရေးလုပ်ငန်းရှင်ကြီးတွေရွေးပေါ်ကြီးစိုးနေတဲ့အသင်းပွဲမဟုတ်ပါဘူး။ကုန်သည်စက်မှုအသင်းချုပ် UMCCI ရဲ့နှစ်တရာပြည့်ထိမ့်မဲ့ UMCCI Centennial International Expo 2019ကိုစက်တင်ဘာလ20ရက်ကနေ22ရက်နေ့ထိရန်ကုန်တိုင်းတာကီတမြို့နယ်မှာရှိတဲ့ Fortune Plaza မှာကျင်းပသွားမှာပါ။ကျွန်တော်ပြည်ဖြိုးကျော်ပါခင်ဗျာ။